မေရောသာရောတန်ရှင်သောဝိညာဉ်တော်၏နာမတော်များနှင့်အာမင်ခြေလစွာသောဖျားသခင်သည်သင်တို့နှင့်ရှိပါစေခြေလစွာသောညီကိုမောင်နှမပေါင်းတို့စက်တင်ဘာလ5ရက်နေ့ဟာဖြင့်ဗုဒ္ဓဟူးနေ့ဖြစ်ပါတယ်အဲ့ဒီဗုဒ္ဓဟူးနေ့ရဲ့ကျမ်းချက်အနေနဲ့ကတော့တန်လူကာခန်းကြီး4ခန်းငယ်38ကနေ44အထိဖြစ်ပါတယ်ခုကျမ်းစာတော်ကိုခဏကလေးကျွန်နာကြားကြပါစို့တရားစရာမှထွက်ပြေးလင်စီမုံအိမ်တို့ကြွားတော်မူ၏စီမုံဤရောက်ခမသည်ပြင်းစွာသောဖြားနာဆွဲသည်ဖြစ်၍သူ့အတွက်ကိုတော်ကိုတောင်းလျှောက်ကြ၏ကိုတော်သည်ထိုမိမ့်မဤအနာမှရ၍ဖြားနာကိုဖြားနာခြင်းကိုဆုံးမတော်မူလင်သူသည်အဖျားပြောက်သည်ဖြင့်ချက်ချင်းထ၍ဧည့်သည်ဝုကိုပြုလေ၏နေဝင်သောအခါအမျိုးမျိုးသောအနာရောဂါဆွဲသောသူတို့သည်ဆွဲသောသူတို့၏အဆွေခင်မွန်းပေါင်းတို့သည်ထိုလူနာတို့ကိုအထံတော်သို့ဆောင်ခဲ့၍ကိုရောသည်ထိုလူနာအသီးသီးတို့အပေါ်၌လက်တော်ကိုတင်သည်ဖြင့်အနာရောဂါကိုငြိမ်းစေတော်မူ၏နာဆိုတို့လည်းကိုရောသည်ခရစ်တော်ဒီဟုသောဖျားသခင်သားတော်ဖြစ်တော်မူ၏ဟုဟစ်ကြော်ကြလေလူများမှထွက်သွားကြ၏ကိုရောသည်ခရစ်တော်ဖြစ်သည်ကိုသူတို့သိကြသောကြောင့်စကားတခွန်းကိုမျှမပြောစေခြင်းကမြင့်တာတော်မူ၏မိုးလင်းသောအခါတောရသို့ထွက်ကြ၍လူများတို့သည်ကိုရောကိုရှာကြ၏အထံတော်သို့ရောက်လျင်မိမိတို့နေရာမှထွက်ကြွတော်မမူမည်ကြောင်းစီးတကြ၏ကိုရောကလည်းဖျားသခင်နိုင်ငံတော်နှင့်ရှင်သောဧဝံဂေလိတရားတော်ကိုအခြားသောမြို့ရွာတို့၌ငါဟောပြောရမည်ထိုသို့အလိုငါထိုသို့အလိုငါငါကိုစေလို့လျက်ရှိသည်ဟုမိတ်တော်မူ၍ဂါလိလေယာပြည်မှာတရားစရာတို့၌တရားဟောပြောလျက်နေတော်မူ၏။ဤသည်ကားယေရှုသခင်မွန်မြတ်သောဧဝံဂေလိတရားတော်ဖြစ်သည်။ခြေလာစွာသောညီကိုမောင်နှမအပေါင်းတို့ကနေဟာဖြင့်သခင်ယေရှုစီမုန်အိမ်ကိုသွားပြေတဲ့နောက်သူရဲ့ရောက်ခမအပြင်းထန်ဖြားနာကိုတွေ့ရတယ်။အဲ့ဒီချိန်မှာအဲ့ဒီနားမှာရှိတဲ့သူတွေပေါ့လေ။သခင်စုကိုတောင်းတယ်ပေါ့။အကူညီတောင်းတယ်။ဒီစီမုန်ရဲ့ရောက်ခမအဖျားနာကနေပျောက်ကင်းအောင်လုပ်ပါအောင်လို့သူတောင်းတာတွေ့ရပါတယ်လို့ဒီနားလူတွေ။အဲ့ဒီနေရာမှာလည်းတစ်ချက်ပေါ့လေ။တောင်းရင်ရလိမ့်မည်။ရှာလင်တွေ့လိမ့်မည်ခောက်လင်ပွင့်လိမ့်မည်လို့သခင်စုပြောထားတာလေးရှိတယ်ဆိုတော့ကတောင်းဖို့လိုသေးသလားဆိုတာတချို့လူတွေဒီဒီဇောရကတက်ချင်ကြတဲ့ဘိုင်းနေရှိတယ်ပေါ့တောင်းဖို့လိုတာပေါ့ဘာဖြစ်လို့တောင်းဖို့လိုသလဲဆိုတာတောင်းရခြင်းရဲ့အကြောင်းရင်းဒီနံပါတ်1ငါဘာဖြစ်နေသလဲဆိုတာသိရတာပေါ့ဒုတိယတစ်ချက်အနေနဲ့ငါဘာဖြစ်နေတဲ့အရာကိုဘယ်သူကဘာလုပ်ပေးနိုင်တယ်လဲဆိုတော့အချက်ကကိုယ့်ရဲ့စံတပ်ပတ်သွားတာပေါ့ဆိုတော့အဲ့ဒီအရာအလုံးအခြေခံရှိသွားတယ်တောင်းတယ်ဆိုတဲ့နောက်ကလုပ်ပေးလို့ရတယ်လုပ်ပေးနိုင်တယ်ယုံကြည်တယ်ဆိုတဲ့သဘောတဘာဝကိုဆောင်ခြင်းပဲဖြစ်ပါတယ်ဒီအတွက်ကြောင့်ကျွန်တော်တို့ဟာတောင်းဖို့လိုတယ်ဆိုတဲ့အပိုင်းလေးတွေရှိတယ်နော်ဒါဆုတောင်းဖို့ဆိုတာလိုတယ်ကိုလိုချင်တဲ့အရာပေါ့လေကိုလိုချင်တဲ့အရာကိုဆူတောင်းလိုတယ်ဘသူကိုယုံကြည်ပြီးဘသူကပေးနိုင်တယ်လို့ယုံကြည်တယ်လဲအဲ့ဒါကိုကျွန်တော်တို့ဆူတောင်းမလို့ရဲဆိုတဲ့အကြောင်းကိုပြောခြင်းပဲဖြစ်ပါတယ်လို့နော်အဲ့ဒီနေရာမှာဆွေမုံရဲ့ရောက်ခမကိုသခင်စုကဖျားနာတာကနေပြန်လဲပြတဲ့နောက်ပျောက်ကင်းစေတာကိုကျွန်တော်တို့တွေ့ရပါတယ်နော်ဆိုတော့ကနောက်တစ်ချက်စဉ်းစားမယ်ဆိုလို့ရှိရင်ဘာတွေ့ရတယ်လဲဆိုတော့စီမုန်ဆိုတာသခင်ယေရှုရဲ့
ဒီသာသနာပြုလုပ်ငန်းမှာเนาะထဲတဲ့ဝင်ဝင်လေးလှုပ်ဆောင်ပါဝင်တဲ့ပုဂ္ဂိုလ်တူဖြစ်ပါတယ်ဒီအရာစကားနဲ့ပြောမယ်ဆိုလို့ရှိရင်သခင်စုဟာရဲဘော်စိတ်ဓာတ်ရှိတယ်ပြောရမှာပေါ့ရဲဘော်စိတ်ဓာတ်ဆိုတာကိုယ်ချင်းချင်းအပေါ်မှာထားရှိတဲ့เนาะတနာချင်းကိုကြီးပန့်ပိုးချင်းစိတ်ဓာတ်ပေါ့လေเนาะဒါသခင်စုဟာသူ့ရဲ့နောက်ကိုလိုက်တဲ့သူတွေသူ့ရဲ့စကားကိုနားထောင်တဲ့သူတွေသူ့ရဲ့ပြောတဲ့စကားအတိုင်းစူးစမ်းအကောင့်ထဲဖော်တဲ့လူတွေကိုတော့သခင်စုကအမြဲတမ်းဦးစားပေးတယ်ဆိုတာကိုကျွန်တော်တို့တွေ့ရှိကြရမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့တွေသခင်စုရဲ့နော်နောက်လိုက်ကောင်းပီးတာလို့ရှိရင်နော်ပို့ပြတဲ့နောက်သခင်စုရဲ့အကူအညီလိုအပ်ရင်တောင်းရင်ရလွယ်ပါတယ်ဆိုတာကိုနော်သိပေးချင်ပါတယ်။နောက်တစ်ချက်ကဘာလဲဆိုတော့ကနေဝင်သောအခါအမျိုးမျိုးသောအနာရောဂါဆွဲသူတို့၏အဆွေခင်မွန်းအပေါင်းတို့သည်လူနာတို့ကိုထံတော်သို့ဆောင်ခဲ့၍ကိုရောသည်ထိုလူနာအသီးသီးတို့ပေါ်၌လက်တော်ကိုတင်သည်ဖြင့်အနာရောဂါငြိမ်းစေတော်မူ၏ဆိုတဲ့အပိုင်းဟာမိမိရဲ့နှိဆောက်သောသူကိုကိုရှင်ခဲ့သူချစ်ပါဆိုတဲ့နော်ပညာတော်ရဲ့ဒီသဘောသဘာဝလေးတစ်ခုဖြစ်ပါတယ်လူမမာတွေသူ့ရဲ့တငယ်ချင်းမိတ်ဆွေဆွေမျိုးတွေကနေထမ်းပြီးတော့ယူလာတာတွဲခေါ်လာတာပုံစံမျိုးမျိုးနဲ့သခင်စုအနာကိုရောက်အောင်ခေါ်ဆောင်လှုပ်ပေးခြင်းအမှုပေါ့ဒါလူမှုရေးလုပ်ငန်းလို့ပဲပြောပြောမေတ္တာတရားလုပ်ငန်းတစ်ခုဖြစ်ပါတယ်ဒါကျွန်တော်တို့အနေနဲ့အမြဲတမ်းလှုပ်ဆောင်ရမယ့်အရာတစ်ခုဖြစ်ပါသခင်စုအနာကိုလူတွေရောက်သွားဖို့အတွက်နော်ကျွန်တော်တို့ကသခင်စုအနာကိုနော်ကိုယ့်အနေနဲ့ကိုမသွားနိုင်တဲ့လူတွေအများကြီးရှိတယ်ရောက်သွားအောင်ကျွန်တော်တို့ဘယ်နည်းဘယ်ပုံနဲ့ယူဆောင်သွားမလဲထမ်းသွားမလားတဲသွားမလားတွန်းလဲနဲ့တွန်းသွားမလားစသည်ပုံစံမျိုးမျိုးနဲ့သခင်စုအနာကိုပဲရောက်ဖို့ကျွန်တော်တို့ဒီစူးစမ်းရမယ်ပေါ့လေဒါကြောင့်ကျွန်တော်တို့ဒါလည်းပဲသာသနာပြုခြင်းတစ်ခုပဲဖြစ်ပါတယ်သခင်စုအနာကိုရောက်အောင်လှုပ်ခြင်းဆိုတဲ့သဘောသဘာဝကိုလည်းပဲကျွန်တော်တို့သိရှိကြမှာပါ။ဘာလို့ဆိုလိုတာလဲဆိုတာနော်သခင်စုကိုအနာကိုရောက်စေတယ်ဆိုတော့ဘာလို့သဘောဆောင်တာလဲဆိုတာနော်နားထောင်တဲ့သူတွေလည်းပဲအားလုံးသိရှိမှာပါ။အဲဟိုရောက်တဲ့အခါကျတော့သခင်စုကလက်တော်ကိုတင်းပြတဲ့နောက်နော်ဒီဆုတောင်းကုသပျောက်ကင်းစေတယ်ဆိုတာကိုလည်းတွေ့ရတယ်အဲ့ဒီနာမလေးပဲနတ်ဆိုးတဲ့ပါရာပေါ့လေနတ်ဆိုးဆွဲတဲ့လူလေးပဲဒီတိုင်းဖြစ်တာပဲထောက်အော်တာပဲသခင်စုလက်တင်တဲ့အခါကျတော့စသဖြင့်အမျိုးမျိုးသောယောဂါတွေပေါ့လေနော်တွေ့ရပါတယ်လို့သခင်စုပျောက်ကင်းအောင်လုပ်တယ်ဆိုတာနော်နောက်ဆုံးတစ်ချက်အနေနဲ့ကဘာတွေ့ရတယ်လဲဆိုတော့သခင်စုအဲ့ဒါလိုလူမမာတွေကိုကုသပျောက်ကင်းတာတွေ့ရတဲ့အခါကျတော့အဲ့ဒီနေရာရှိတဲ့လူတွေသခင်စုကိုလက်မလွတ်ချင်ဘူးပေါ့လေဘယ်မှမသွားချင်ဘူးသူတို့စီမှာပဲခေါ်ထားခြင်းတယ်နော်သူတို့အတွက်ပဲခေါ်ထားခြင်းတယ်ဆိုတဲ့သဘောမျိုးဖြစ်လာတဲ့အခါကျတော့အတ္တသဘောလေးတွေလွန်ကဲမှုအနေထားလေးမှာတွေ့ရတယ်ဒါပရိသတ်တွေအနေနဲ့မသွားစေချင်ဘူးကျွန်တော်တို့လည်းပဲတခါတလေကြာလို့ရှင်အဲ့ဒါလိုပဲနော်ကောင်းတဲ့ပုံကိုယ်လေးဆိုမသွားချင်ဘူးဒီမှာပဲနေစေချင်တယ်နော်ကောင်းတဲ့လူဆိုလို့ရှင်ဘယ်မှမမသွားချင်ဘူးကိုယ်ပဲပိုင်ချင်တယ်ဆိုတဲ့အပိုင်းလေးတွေရှိတယ်ဒါကျွန်တော်တို့များမှာကျွန်တော်တို့ဒီအတွေ့အကြုံအများကြီးရှိတယ်ပေါ့လေဒီနေရာထိုင်ခင်းတွေချတဲ့နေရာမှာလဲဒီတိုင်းပဲဘုန်းကြီးတွေကို appointment ပေးတာလို့တည်တဲ့ brother sister တွေ appointment ပေးတာလို့အဲ့ချင်းမှာเนาะတချို့လူတွေကเนาะအပြောင်းရွှေ့လုပ်တဲ့အခါကြောက်တဲ့အခါကြောက်တော့တောင်းဆိုမှုတွေပြုတ်လာတယ်တပြေတော့မှာဘုန်းကြီးကိုမပြောင်းမှနဲ့တီလာရှင်ကိုမပြောင်းမှနဲ့စသဖြင့်တော့ဘာဖြစ်လို့လဲသူတို့ပဲသူတို့ပိုင်ချင်တယ်ကောင်းတဲ့လူတွေဆိုဒီလက်မလွတ်ချင်ဘူးဆိုတဲ့အပိုင်းလေးဖြစ်တယ်သူတို့လည်းပဲသခင်စုရဲ့စိတ်ဓာတ်ကအဲ့ဒါလိုမဟုတ်ဘူးနော်သူ့ရဲ့ကောင်းခြင်းကိုလူအားလုံးမမီးဆန်းသမျှအားလုံးမီးဆန်းစေချင်တယ်ပေါ့လေလူတယောက်စီတယောက်စီကဘာပေါ်မှာရှိတဲ့လူတယောက်စီတယောက်စီသခင်စုရဲ့ကောင်းမြတ်တော်မူခြင်းကိုဒီမီးဆန်းစေဖို့အတွက်သခင်စုဒီဆန္ဒရှိတယ်ဒါကြောင့်မို့တဏှာထဲမှာမဟုတ်ဘူးအဲ့ဒါလိုတားဆီးတဲ့အခါကျတော့သခင်စုဘာပြန်ပြောတယ်လဲဆိုတော့ဖျားသခင်နိုင်ငံတော်နဲ့ရှင်သောအေးဝံကလေးတရားကိုအခြားသောမြို့ရွာတို့၌ငါဟောပြောရမည်ထို့သောအလို့ငှာ
ထို့သို့လို့ nga ငါ့ကိုစေလို့လည်းရှိသည်ဟုမိတ်တော်မူ၍ဂါလိလိပြည်မှတရားစရာတို့၌တရားဟောပြောလျက်နေတော်မူ၏စသဖြင့်ပေါ့လေအဲ့ဒါတို့ထွက်သွားတယ်ပေါ့နော်တခြားနေရာတွေနောက်တစ်ချက်ကတော့နော်ခုနပြောတဲ့အထက်မှာတော့ပါပြီပေါ့လေတန်လူကခိုင်းရင်လေခန်းငယ်40မှာနေဝင်သောအခါအမျိုးမျိုးသောအနာယောဂဆွဲသူတို့၏အဆွေခင်ပွန်းပေါင်းတို့သည်ထိုလူနာတို့ကိုအထံတော်သို့ဆောင်ခဲ့၍ကိုတော်သည်ထိုလူနာအသီးသည်တို့ပေါ်၌လက်တော်ကိုတင်တော်မူသည်ဖြင့်အနာယောဂါကိုငြိမ်းစေတော်မူ၏ဆိုတဲ့အခန်းငယ်40အခန်းကြီး4မှာတွေ့ရတယ်။ခမည်းတော်ဖျားဟာဖြင့်တားတော်ဖျားကိုဆေလွတ်တာဟာကျွန်တော်တို့လူသားအလုံးကိုကုသပေးဖို့ဘယ်ကဘာတွေကုသပေးမလဲအားလုံးသောယောဂါတွေကာယဖြစ်တဲ့ယောဂါစိတ်ဖြစ်တဲ့ယောဂါဝိညာဉ်ဖြစ်တဲ့ယောဂါနာဆိုဉာဏ်ပန်းတဲ့ယောဂါအားလုံးကိုဖယ်ထုတ်ပေးဖို့ကုသပေးဖို့သခင်ဆုဆင်းကြွလာခြင်းဖြစ်ပါတယ်နာဆိုတွေကိုနင်းထုတ်ပေးဖို့လည်းပဲဖြစ်ပါတယ်ကာယစိတ်ဝိညာဉ်အတွက်ဆရာဝန်ဖြစ်ပါတယ်သခင်ဆုဟာလက်တွေ့ပြတာတာကျွန်တော်တို့ကြားတယ်နော်ကျမ်းစာတော်မှာလည်းပဲကျွန်တော်တို့ကြားဘူးတယ်နော်နောက်ပြီးတော့လည်းပဲသခင်ဆုကလည်းသူတို့နဲ့အဲပေါ်လေဒီသူ့ကိုယုံကြည်တဲ့ပေါ်လေသူ့ကိုယုံကြည်တဲ့သူတွေရဲ့ယုံကြည်ခြင်းကိုသူချင်းမွန်ထောပနာပြုတာတွေ့ရတယ်သခင်ဆုရဲ့ချစ်ခြင်းကိုယုံကြည်တဲ့သူတွေသခင်ဆုရဲ့တကောကိုယုံကြည်တဲ့သူတွေသခင်ဆုရဲ့ကောင်းမြတ်ခြင်းခွင့်လွန်ခြင်းအသည့်ကိုအသည့်မှယုံကြည်တဲ့သူတွေတို့သခင်ဆုကအမြဲတမ်းချင်းမွန်ထောပနာပြုသူလို့ဒီကိုကြီးမှုလည်းပြုတ်ပါတယ်လို့သခင်စုဟာနေရာတိုင်းမှာရှိပါတယ်เนาะဒီနေ့အခုနားဆင်နေတဲ့ပုဂ္ဂိုလ်ရဲ့အနားမှာလည်းရှိတယ်အနားမှာပဲရှိတယ်အခန်းထဲမှာလည်းရှိနေတယ်ဆိုတော့ကိုယုံကြည်ပါအဲ့ဒါလို့သခင်စုဟာနေရာတိုင်းမှာရှိတယ်ကိုယ်ဘယ်မှာပဲရှိရှိသခင်စုဟာရှိတယ်ဆိုတော့အလေးချင်းအသိလေးတစ်ခုရှိလာတော့နေ့အခါကျတော့ကသခင်စုနဲ့အမြဲတမ်းကိုယ်နဲ့တူအမြဲတမ်းရှိနေတဲ့သခင်ဆုနဲ့အမြဲတမ်းစကားပြောတတ်တဲ့အလေးချင်းကိုလုပ်ပါ။ဘာတွေပြောရမလဲဆိုတော့ခုမှအဖြစ်နံပါတ်1တစ်ချက်နေနဲ့ကိုရောရှိတဲ့ဆိုတာကိုသိရှိလက်ခံနိုင်ဖို့အတွက်ကိုရောကိုအကူအညီတောင်းပါ။နံပါတ်2ကိုရောပြောနေတဲ့စကားတို့အဆက်မပြတ်သူပြောနေတာကိုရောပြောနေတဲ့စကားတွေကိုလည်းပဲအမြဲတမ်းကြားနိုင်ဖို့အတွက်ကျေးဇူးတော်ကိုတောင်းခံပါ။နံပါတ်3ကိုကမိမိရဲ့ယုံကြည်ခြင်းတယောက်စီရဲ့ယုံကြည်ခြင်းပိုးပြီးတော့ဒီထက်ပိုးပြီးတော့ကြီးမားလာဖို့အတွက်သူကတောင်းပါနောက်တစ်ခုကဘာလဲဆိုတော့နံပါတ်4ချက်နေနဲ့လူတွေကိုတကယ့်နှလုံးသားတက်ကနေခွင့်လွန်နိုင်တဲ့အောင်စိတ်ကိုပြည့်တော်အားပေးတော်မူပါလို့တောင်းပါခွင့်လွန်ခြင်းနောက်တစ်ချက်ကဘာလဲဆိုတော့နံပါတ်5ချက်နေနဲ့ကျွန်တော်တို့စီမှာရှိတဲ့မကောင်းတဲ့သို့မဟုတ်ခါးသီးတဲ့ရန်တုတ်ပြန်ခြင်းနဲ့စိတ်ကိုပြည့်တော်စီကနေဖယ်ထုတ်ပေးပါလို့တောင်းပါ။နောက်နံပါတ်6ချက်နေနဲ့ကျွန်တော်တို့ကိုယ်တိုင်စကားနဲ့ပဲဖြစ်စေစိတ်နဲ့ပဲဖြစ်စေကိုယ်ထိလက်ရောက်နဲ့ပဲဖြစ်စေသူထိခိုက်တဲ့သူတွေပေါ့ကိုယ်ကထိခိုက်တဲ့သူတွေပေါ့လေကိုယ်ထိခိုက်မိတဲ့စိတ်နဲ့စကားနဲ့ကိုယ်ထိလက်ရောက်ထိခိုက်မိတဲ့သူတွေအတွက်အခွင့်တောင်းပါအခွင့်လွန်ခြင်းကိုတောင်းခံပါနောက်နံပါတ်9ချက်အနေနဲ့ကိုရောရဲ့ကုသမှုကိုအဟံတာပြုတဲ့အရာအားလုံးကိုကုတပြည့်တော်ကနေတပြည့်တော်အထက်ကတပြည့်တော်ထံကနေပယ်ထုတ်ပေးတော်မူပါဆိုတာကိုလည်းပဲတောင်းခံပါနံပါတ်8ချက်အနေနဲ့အတ္တစိတ်တွေကျင်းမြောင်းတဲ့စိတ်တွေကျွန်တော်ဒီမှာရှိတဲ့ပေါ့လေအတ္တစိတ်တွေကျင်းမြောင်းတဲ့စိတ်တွေကိုကျွန်တော်ထံမှနေပယ်ရှားပေးတော်မူပါလို့သခင်ဆုကိုတောင်းခံပါနံပါတ်9ချက်အနေနဲ့ကိုယ်ရမြတ်စကရမန်တူကိုပြင့်ယူခြင်းအဖြစ်ကိုရောကိုပြင့်ယူတာဖြစ်သည့်အတွက်ကြောင့်ကိုရမြတ်စကရမန်တူကိုပြင့်ယူသောကြည့်တော်သည်ကိုရမြတ်စကရမန်တူ၏တကူကိုမြင်တွေ့မြည်ဆန်းနိုင်စေတော်မူပါဆိုတာလဲတောင်းခံလို့ရတယ်။နောက်နံပါတ်30ချက်အနေနဲ့ကြည့်တော်တို့ကိုမပျော်ရွှင်စေတဲ့အတွေးတွေစိုးရင်စိတ်တွေအတ္တဆန္ဒတွေစိတ်ဓာတ်ကျစေတဲ့စိတ်တွေအထီးကျန်တဲ့စိတ်တွေခါသီးတဲ့စိတ်တွေဒီရာတွေအားလုံးကိုကိုရောရှင်ကုသပေးတော်မူပြည့်တဲ့နောက်ဝမ်းမြောက်သောတက်တာကိုရှင်သန်နိုင်စေဖို့ဆုတောင်းပါကျွန်တော်တို့တို့တွေနော်နေ့တိုင်းနေ့တိုင်း
သက်တာကိုရှင်သန်တဲ့အခါမှာမပျော်ရွှင်တဲ့နေ့တွေရှိတယ်စိတ်ဓာတ်ကျတဲ့နေ့တွေရှိတယ်နော်အထီးကျန်ဆန်တဲ့ခံစားရတဲ့စိတ်တွေရှိတယ်စိတ်ဆိုးတဲ့နေ့တွေရှိတယ်နော်အဲ့ဒါတွေအားလုံးအားလုံးကိုရရှင်ဒီပါရှိလို့ရှင်ကိုရရှင်ကျွန်တော်တို့နဲ့အတူရှိလို့ရှင်ဒါအားလုံးဟာကင်းရှင်းသွားပြီးတော့ဝမ်းမြောက်ခြင်းရရှိမှဖြစ်ပါတယ်ဆက်တည့်အချက်အနေနဲ့တပြည့်တော်တို့ဝမ်းနဲ့အားငယ်တဲ့အခါမှာကိုယ်တော်တပြည့်တော်နဲ့ရှိတော်မူပြီးဝမ်းမြောက်ခြင်းကိုပေးတော်မူပါเนาะနံပါတ်7နဲ့နောက်ဆုံးချက်အနေနဲ့တပြည့်တော်ရဲ့ကိုယ်စိတ်နှလုံး၃ပါးထက်ကိုဝင်ရောက်ပြီးတဲ့နောက်ယောဂအားလုံးကိုကိုယ်တော်ရဲ့တကူတော်နဲ့ကုသပျောက်ကင်းစေတော်မူပါလို့ကျွန်တော်တို့အခင်ယေရှုစီမှာယုံကြည်ခြင်းနဲ့ဆုတောင်းပါစီမုန်ရဲ့ရောက်ခမကိုပြန်ကြမ်းပါစေသလိုကျွန်တော်တို့ကိုလည်းပဲသခင်စုဟာကြမ်းမာပြီးဝမ်းမြောက်ခြင်းကိုပေးมาဖြစ်ပါတယ်လို့အားလုံးသောနာရှင်သူတွေကိုစိတ်နှပြကြမ်းမာချမ်းသာကြပါစေလို့